မင်္ဂလာညချမ်းလေးပါခင်ဗျာမြန်မာတရေးဇလံများစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီညတင်ဆက်ပေးမယ်ပရလောကဇလံကတော့စိုက်သူဝိဇ္ဇာရဲ့ခောစာဆိုတဲ့ပရလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်နေဝင်ပြီးကစားညီကိုမသိသည့်ညနေနေရောတစ်ချိန်လက်တစ်ဖက်မှာဓမ္မတလက်ကိုကိုင်းနောက်ထပ်လက်တစ်ဖက်မှာတော့အရက်သေးစာစားတဲ့စားတော့ပေါ်ရတဲ့ကိုထည့်ထားတဲ့နီခေါ်ခွက်ကိုဆွဲကရွာပင်ကိုခတ်တဲ့တော့ထွက်လာနေသူကကိုထုံးမြပဲဖြစ်တယ်။ကိုထုံးမြဟာရိုးရာနဲ့တွေတရေတစီတွေကိုအယုံကြည်ရှိသူတရားမဟုတ်ပေမဲ့ဒုရယာမြောက်ရင်သူလေးဖြစ်တဲ့တနင်္လာသားလေးမောင်ကောင်းခန့်အတွက်ထွက်လာတာ။ငါးနှစ်ရွယ်မောင်ကောင်းခန့်ကနေမကောင်းတာတပတ်မကချီပြီးစိတ်ကူလည်းဘာမှမထူး။ညညဆိုလန့်ပြီးတော့ထထငိုတက်ကပါဇက်ကနေလေခရောင်ကန်းနေပြောဆိုကအလိုလိုကြောက်လန့်နေတာကြောင့်ရထဲရွာထဲမှာတိကျွမ်းနားနေသူဖြစ်တဲ့နတ်ဆရာမကြီးကဟိတ်ထုံးမြညမေနင်းတို့ခေါ်စာပြရလိမ့်မယ်ခေါ်စာမပြမချင်းနင်းတို့ကလေးကကောင်းမှာမဟုတ်ဘူးအဲ့ဒီစကားကြောင့်သာကိုထုံးမြတယောက်ခေါ်စာပြထွက်လာခြင်းဖြစ်တယ်ကိုထုံးမြသွားရင်လည်းနတ်ဆရာမစကားကိုပြန်ပြီးတော့ကြားအောင်လာတယ်ခေါ်စာမပြခင်မနဲ့အစောချိန်သူသားလေးကိုကြည့်ပေးရန်မမမေကနတ်ဆရာမကြီးကိုခေါ်လာလို့နတ်ဆရာမကြီးရောက်လာတယ်။လူမမမောင်ကောင်းခန့်ရဲ့ကိုကိုလက်ညှိုးနှစ်ထောက်ကဟေးမမေနင်းသားကိုနှစ်စိမ့်ဖမ်းစားတာတောင်ရက်ရွာပြင်ဘက်မှာခေါ်စာပြရလိမ့်မယ်ကဲကဲကဲလိုအပ်တာတွေကိုငါပြောမယ်လိုက်မှတ်ထားအိမ်မှာဝါးနီးတွေရှိတယ်မဟုတ်လားအဲ့ဒါယူပြီးတော့ရွာထဲကဥအောင်ဖို့သူ့စီမှာသွားပြီးတော့ခေါ်ခွက်ကိုရက်ခေါ်ခွက်ရပြီဆိုတာနဲ့ခေါ်ခွက်ထဲကိုမပြောရခင်ပြီးတော့တောင်ရက်ကနတ်စိမ့်ဖန်းစားထားတယ်ဆိုတော့နေရာကိုမပြောသေးတော့လုံးထမင်းဖြူ3စုံအဝါ3စုံချက်ကျော်3စုံမုံ3ခုကျက်ဥပြုတ်တလုံးရေတစ်ခွက်ပန်းနေ3ပွင့်အဖြူ3ပွင့်အရက်3ခွက်ဒါတွေထည့်ရမယ်။ဩပြီးတော့ကျက်ဥပြုတ်နဲ့ငါပြောသေးကိုလည်းအခွန်နှွားပြီးတော့ထည့်ရမယ်။ရေခွက်နဲ့အရက်ခွက်ကိုတော့ဖုံးမှုရွယ်ခွက်ငယ်လေဘူဘူးအခွန်စားရတွေနဲ့ထည့်ဖို့ဟာတကယ်ခွက်ကြီးနဲ့ထည့်စရာမလိုဘူးကိုထုံးမြလည်းနတ်ဆရာမပြောတာတွေကိုအသေးချာမှတ်သားထားတယ်ခေါ်စာပြင်မထွက်ခင်နတ်ဆရာမတခါရောက်လာပြီးတော့ခေါ်ခွက်ကိုကိုထုံးမြကိုကိုင်းစေကမောင်ကောင်းခန့်ရဲ့ခေါင်းပေါ်ဝဲပြီးတော့ကိုးစီတယ်လူမမကိုပေါ်မှာနတ်စိမ့်မိစာအစိမ့်တွေအချက်တွေမကောင်းစိုးဝါတွေဖန်းစားပြုစားထားတာရှိရင်ဒီအစားစာကိုစားပြီးတော့ပြန်သွားတော့ဖို့လူမကိုတော့မိမွေးတိုင်းဖောင်မွေးတိုင်းထားခဲ့လို့ဆိုစီတယ်ထုံးမြလမ်းမှာစကားမပြောရဘူးတော့စကားပြောရင်ကိုယူလာတဲ့ခေါ်ခွက်နောက်ကိုပွာလာတဲ့နန္ဒဘွားကနေခဲ့ပြီးတော့အိမ်ကိုပြန်လာတဲ့အဲ့လိုလူကြီးတွေကပြောဆိုကြတော့အပြန်မလဲစကားမပြောရဘူးလို့မှားလိုက်ပြန်တယ်နောက်ပြီးတော့ခေါ်ခွက်ကိုကင်မိသွားတဲ့ခါမှာဝဲဘက်နဲ့ကင်မိအိမ်ကထွက်လာခဲ့ရင်ခေါ်စာပြည့်မဲ့နေရာရောက်တဲ့အထိဝဲဘက်နဲ့ပဲကင်ရမယ်လက်ပြောင်းလို့မရဘူးအရေးကြီးဆုံးကခေါ်စာပြစ်ပြီးတော့နောက်ကိုလုံးဝလှည့်မကြည့်နဲ့စသဖြင့်မှားရအလုံးစုံကိုပြပြလိုက်တယ်လက်ရှိအချိန်ကိုထုံးမြအိမ်ကထွက်လာကြတဲ့ကတခုတတိထားမိတာကသူကင်ရတဲ့ခေါ်ခွက်မှာလူတယောက်ခွာထိုင်ပြီးတော့လိုက်လာတယ်လို့မတရားလေးလံပြီးတော့လက်ပြောင်းခြင်းမမဲ့မပြောင်းရဘူးကိုထုံးမြရွာပြင်ဘက်အဆုံမှာရှိတဲ့တင်ငုတ်တို့ရောက်တဲ့ခါမှာတင်ငုတ်ပေါ်မှာခေါ်ခွက်ကိုတေချာကျန်းနာစွာနဲ့ထိတ်လိုက်ပြီးကျွေးပါတယ်မွေးပါတယ်လာစားကြပါဗျာအိမ်ကတင်းလာသားကိုပြူစာဖန်းစားထားတာရှိရင်လုပ်ပေးပါတားငယ်မင်းငယ်နားမလဲလို့ပြောမှဆိုမှပြူမှမိတာရှိရင်လေခွင့်လို့ပေးပါလို့သုံးချိန်ပြောဆိုကနောက်နေနေဆိုပြီးတော့အသေးပါလာတဲ့ဓမ္မနဲ့စီတုံးချောင်းဆွဲတယ်ဒီစည်းကိုကြော်ပြီးလိုက်မလာနိုင်လို့ပြောကထွက်လာမယ်ဟန်ပြင်းမယ်မဲ့ခေါ်စာကိုတကယ်ပဲလာစားမစားသိကျင်လာတယ်။အရေးကြီးဆုံးကခေါ်စာပြစ်ပြီးတော့နောက်ကိုလုံးဝနှိမ်မကြည့်နဲ့ဆိုတဲ့နတ်ဆရာမစကားကိုကြားအောင်လာပေမဲ့နောက်လက်ရည်ကျတဲ့စိတ်ကဘလို့မှထိန်လို့မရဘူး။ဖြစ်ချင်ရဖြစ်သွားလို့တွေးပြီးနောက်ကိုလှည့်ကြည့်တဲ့အခါမှာအောင်းမလေးဆိုတဲ့တန်တဲ့တူကိုထွန်းမြလန့်ပြီးတော့နောက်ကိုလဲမလို့ဖြစ်သွားတယ်။အဲ့ဒါကတော့အေးရမခွေးမကြီးတော့ကခေါ်ကွက်ကိုခွာပြီးတော့အားရပါရစားတာကိုမြင်လိုက်ရတယ်။ဒီမှာလေကိုထုံးမြတယောက်ရုပ်တရက်မို့လမ်းသွားပြီမဲ့ငါပြည့်တဲ့ခေါ်စာကို
ခွေးကလာစားလာလို့တွေ့တာစိတ်ဆိုးသွားပြီးတော့ကင်ပေါက်ဆရာတခုခုရှာကြည့်ပေးမယ်ဘာမှမရှိဘူးဒါကြောင့်မယ်လက်ထဲမှာရှိတဲ့ဓာတ်နဲ့ကင်ပေါက်လျာခွေးသုံးကောင်နဲ့အသေးဆုံးကောင်ရဲ့နောက်ခြေဖနာကိုထိမှန်သွားလို့ခွေးကမချိမဆန့်အော်တန်ထွက်ပေါ်လာသလိုကြံခွေးနှစ်ကောင်လည်းထွက်ပြေးသွားပြီးတော့ဒဏ်ရာရတဲ့ခွေးကလည်းထောင်းနေထောင်းနေနဲ့ထွက်ပြေးသွားတယ်ဒီကောင်မပဲကိုထုံးမြဓာတ်ကိုကောက်ပြီးတော့အိမ်ကိုခတ်တတုတ်ပဲပြန်လာတယ်ကိုထုံးမြအိမ်ကိုပြန်ရောက်တာနဲ့လှေကားကိုဓမ္မနောက်ကျော်နဲ့ထုတ်ပြီးတော့ကောင်းပြီလားလို့အော်မေးပြီးမယ်ကောင်းပြီလို့ပြန်ပြေးတာမကြတာကြောင့်စိုးထိတ်သွားတယ်ခေါ်စာပြည့်တဲ့သူအိမ်ပြန်ရောက်ရင်လှေကားကိုဓမ္မနောက်ကျော်နဲ့ကောင်းပြီလားလို့အော်မေးရင်အိမ်မော်ကအိမ်သားတယောက်ကကောင်းပြီလို့ပြန်ပြေးရတယ်အဲ့လိုအမေးပြေးသုံးချိန်လောက်ပြီးမှခေါ်စာပြည့်ချင်းအောင်မင်းစွာပြီးစီကြအောင်ကလေးရဲ့မာဒရာကျမ်းမှာပါရှိတယ်ဒီချိန်မှာအိမ်မော်ကနေဟူးဝဲဟူးဝဲဆိုတဲ့မိကဒေါသတကြီးချင်းလာတဲ့သူကตาจีဖြစ်သူကောင်းမြတ်ကျော်ตาจีမင်းမေရောဒီလိုမေးပြီးမယ်ကိုထုံးမြစကားကိုตาဖြစ်သူမဖြစ်ပဲနဲ့စားတော့ဝါတော့မလို့ကြည့်တယ်ตาจีအဖေမေးနေရလေဘာဖြစ်နေရလဲညီလေးရောနေကောင်းသွားပြီလားဒီလိုမေးပြီးမယ်ဘာမှပြန်မပြောဒီခါမှာနတ်ဆရာမအိမ်မောကဆင်းလာပြီးတော့ထုံးမြနေတော့အမားလောက်လာပြီတင်တယ်ဒုက္ခတော့ရောက်ကုန်တော့မှာပဲ။နင်သားငယ်ချင်းတွေကစိုးနေပြီ။နင်ဘာလုပ်ခဲ့လဲ။အခုချက်ချင်းငါ့ကိုပြောစမ်း။နတ်ကတော်ကဒေါနဲ့မောနဲ့ပြီးတော့ဘလို့ဘလို့။သားငယ်ချင်းတွေကစိုးတယ်ဟုတ်လား။ကိုထုံးမြပို့ပြီးတော့စိုးထိတ်သွားတယ်။ဟိတ်ထုံးမြ။ငါမေးတာကိုအမှန်ပြေ။မဟုတ်ရင်နင်သားကိုကဲနိုင်မှာမဟုတ်တော့ဘူး။ဒီတော့မှကိုထုံးမြထုတ်ပို့သွားပြီးတော့ကျွန်တော်လေးခေါ်စာပြပြီးလှည့်ကြည့်မိတယ်။ပြီးတော့ခွေးသုံးအောင်စားနေရကိုတွေ့တာနဲ့ဓမ္မနဲ့ပေါက်ခဲ့တယ်။ကိုထုံးမြစကားကြားတဲ့ခါမှာနတ်ကတော်တော်တော်လေးကိုဒေါသထွက်ပြီးတော့စိတ်ဆိုးသွားတယ်။ထုံးမြနင်းနေတော့ခတ်တော့တာပဲ။နင်းကိုနောက်ကိုလှည့်မကြည့်ပါနဲ့လို့ငါတဏ္ဍမှားလိုက်တယ်။နင်းနဲ့တော့အဲ့ဒါရိုးရိုးခွေးမဟုတ်ဘူးဟဲ့။နင်းသားကိုဖမ်းဆားထားတဲ့ကောင်ကခွေးပုံစံနဲ့လာစားတာ။နင်းနဲ့တော့ဒုက္ခများတော့တာပဲ။အခုနင်းသားငယ်ပါဇက်ကနေအမြုပ်တွေတစ်စီစီထွက်နေပြီ။နင်းသားတစ်ခုဖြစ်သွားရင်တော့နင်းအမားကြောင့်ပဲ။နဂရောစကားကြားတဲ့ခါမှာကိုထွန်းမြစောက်တရားမရဖြစ်ပြီးတော့နောင်တကြီးစွာရသွားတယ်။ကျွန်တော်သားလေးကိုကဲပါအောင်မြာကျွန်တော်သားလေးသာတကူဖြစ်ရင်ကျွန်တော်ကိုကျွန်တော်တက်တက်လုံခွန်းထုတ်နိုင်မှာမဟုတ်ဘူးဗျာ။သားလေးမှာဘာအပြစ်မှမရှိပါဘူးဗျာ။အပြစ်ရှိတဲ့သူကကျွန်တော်ပါ။အပြစ်ပေးခြင်းကျွန်တော်ကိုသာပေးပါဗျာ။သားလေးကိုတော့ချမ်းသာပေးပါ။ကိုထွန်းမြနောင်တကြီးစွာရပြီးငုံမမဲနဲ့ပြောတယ်။ဒီချိန်မှာသားကြီးဖြစ်သူကဘာမှပြောညာမပြောနဲ့ကိုထုံးမြပေါ်ကခုန်တက်ပြီးလက်ပင်းကိုဒေါသကြီးနဲ့ထားညစ်တယ်။ရုပ်တရက်မလို့ကိုထုံးမြလဲကျသွားလို့လက်ထဲမှာကင်ထားတဲ့ဓမ္မလည်းလွတ်ထွက်သွားတယ်။တာကြီးအဖေပါကွာထုံးမြပါ။ဒါပေမဲ့တားဖြစ်သူကတော့ဘာမှမကြတော့ပဲလက်ပင်းကိုသာဒေါသကြီးနဲ့ညစ်တယ်။ဒီခါမှမမြမိလေ။တတိယတစ်ချက်မြရတစ်ချက်ဖြစ်နေတဲ့တားငယ်ကိုကြီးကအိမ်မောကပြေးဆင်းလာတယ်။တာကြီးဖြစ်သူကယောက်ျားဖြစ်သူလေပင်ကိုအားရပါးရညှစ်နေတဲ့အမြင်နဲ့ခါမှာမမြမိခင်ဗျာဘာလို့လို့ဘာကံရမမသိလက်ထဲမှာလည်းတားငယ်ကရှိသေးတယ်အချင်းလေးကိုရိမ့်မိတဲ့နတ်ကတော်ကအခုမောင်ကောင်းမြတ်ရဲ့ကိုမှာဝင်းရောက်ပူကတ်နေသူကဘဲကပုတ်ကိုများလိုက်လို့မိတော့ကောင်းမြတ်ကျော်ကနတ်ကတော်ကိုစဉ်းစားကြည့်တယ်ရိုးရိုးတဲတဲဖြစ်တဲ့အတန်းကြောင့်အိမ်နေချင်းနဲ့အပြေးလွှတ်ရောက်လာကကောင်းမြတ်ကျော်ကိုဝင်ဆွဲကြတော့ကိုနေရွယ်ကလေးရဲ့အားကလူကြီးသုံးယောက်အားနဲ့မမြတာဘူးငါကိုလွတ်ငါကိုလွတ်ဒင်းကိုငါတတ်မယ်ဒင်းကိုငါတတ်မယ်ဒင်းကြောင့်ငါကလေးတေတော့မလို့ဖြစ်နေရပြီဒင်းကိုငါတတ်မယ်ငါကလေးတေလို့ကတော့ဒင်းရဲ့ကလေးကိုလည်းငါတတ်မယ်လို့မိမကြီးတန်နဲ့ပြောပြီးတော့ကျိန်းသွားတာကြောင့်ပဲအားလုံးလမ်းပြန်သွားကြတယ်ဒီစကားဆုံးမှာကောင်းမြတ်ကျော်ရဲ့ယာပတ်ချေချင်းဝက်မှာဓာတ်ရညာလို့ပေါ်လာပြီးတော့သူတွေဆွထွက်လာတယ်ဒီကမှာအားလုံးထိတ်လန့်ပြီးဘာလို့လို့ဘာကံရမှမသိနောက်ထပ်ယူသားတယောက်နှစ်ယောက်ရောက်လာပြီးတော့ပိုင်းဆွမှာပဲကိုထုံးမြလေပင်ကကောင်းမြတ်ကျော်ရဲ့လက်တွေပြုတ်ထွက်သွားတယ်ဒါပေမဲ့ဗဇက်ကတော့တတ်မယ်လို့သာကျင်းဝနေသေးတယ်ဒီချိန်မှာနတ်ဆရာမကရှေ့ကိုတိုးလာပြီးတော့ဒီကပုဂ္ဂိုလ်ကဘာသူများလဲဘာကြောင့်အခုလိုများလောက်ရတာလဲညင်သာသာမေးတဲ့အခါမှာကောင်းမြတ်ကျော်လည်းနီရဲတဲ့မျက်လုံးနဲ့ကြည့်ပြီးဘာဖြစ်ရမှာလဲဒီကောင်လေးငါကလေးကိုဓာတ်နဲ့ခုတ်သွားတာငါကလေးတေလို့ကတော့ဒင်းတို့တမိသားစုလုံးကိုတတ်ပြစ်မယ်ကောင်းမြတ်ကျော်ရဲ့စကားကြောင့်
阿龙波比罗提兰多瑞，住的偏，沟通面的门面没。刚面做的这个，对穿人家叫沟通面文表面那位没，那个老个那个表比罗，沟通面个面啊，现在没一片人家的钱。给给给，这个不过就来说说吧，没来没来嘛没路，表面的不嘛，不没有关的。那第六个妈咪没露面啊，手嘛比把没，今天我来就没把没。克里古要留几个吧，潘三表嫂他大哥留备吧。今天我来当门妈咪，当门开妈咪。那个老个爱留表来嘛，我也不看他的高面叫，老大年年低的了皮多个，没老年伢的皮表大皮了。下辈七千文安的穿的也都是嘞，七千得大皮。门面没来天嘛，记得当个礼貌高看，七千我两三拿的。那个老个面一边的干嘛？沟通面要门面没吧？当门是个做家的。沟通面个。脑袋骨肉麻木，他们平时也话不落，出得来找门来干嘛？刚面就不在看你，阿皮六口子吃饱了嘞，你看嘛沟通面嘞，大理，阿皮大理，大理，爸妈们批到我了，你老表个大姐批到也八个，俺也不养奶奶，表个又大一嘞，沟通面我必定是个表叔嘞，哪个老家嘞？聪明啊，聪明，奶奶，没得一个我表哥，干得比六位。三人必定是个表叔个，谁人家其他那个七千没谁的呢？俺们没干着，沟通两个姐姐，特别的沟通两下嘞，都别人都是着，爸妈别么表爷，独立家庭沟通两，爸妈妈他们老照顾，怕给刁你呢，姑爷也对姑爷对的，只该买妈没有个，老他们老爷照顾。年年你问刁钱嘛，可是别都瑞气的喽。口罩乖乖抢来的，面容里个来心里边的，里面容里个，这些的也没叫得的，可留的呢，不给你鼓励也面容里边别把的。哎呦，口罩别的可留的个，里边个那么对呀那边没，口罩别都里个咯，对你担心的东西别把的说那个。